ီနေ့အတွက်နောက်ဆုံးရငွေလဲလှယ်နှုန်းတွေကတော့အမေရိကန်ဒေါ်လာကိုစစ်ကောင်စီသတ်မှတ်စေ2100ကျပ်ပြည်ပရောင်လှူသားလာစာနှုန်း2669ကျပ်ပြင်ပပေါက်စေ3450ကျပ်စင်ကာပူဒေါ်လာကိုစကောင်စီသတ်မှတ်စေ1582.2ကျပ်ပြည်ပရောင်လှူသားလာစာနှုန်း2132ကျပ်ပြင်ပပေါက်စေ2610ကျပ်ဥရောပတရူရိုကိုစစ်ကောင်စီတက်မှတ်စေ2298.8ကျပ်ပြည်ပရောင်လှူသားလာစာနှုန်း3086ကျပ်ပြင်ပပေါက်စေ3865ကျပ်ထိုင်းတပတ်ကိုစစ်ကောင်စီတက်မှတ်စေ61.25ကျပ်ပြင်ပပေါက်စေ100ကျပ်မလေးရှားတရင်းကစ်ကိုစစ်ကောင်စီတက်မှတ်စေ453.22ကျပ်ပြင်ပပေါက်စဉ်845ကျပ်ပေါက်စဉ်ရှိပါတယ်။ဖော်ပြပါငွေလဲလှယ်နှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရပြည်ရင်းရွှေဈေးနှုန်းတွေကတော့အခောက်ရွှေဈေးတစ်ချပ်သားကိုရွှေကုန်တဲ့အတင်းသတ်မှတ်စဉ်36,850ကျပ်ပြင်ပပေါက်စဉ်38,200ကျပ်15ပဲ့ရီတစ်ချပ်သားကိုရွှေကုန်တဲ့အတင်းသတ်မှတ်စဉ်34,635ကျပ်ပြင်ပပေါက်စဉ်35,200ကျပ်ပေါက်စဉ်ရှိပါတယ်။ဖော်ပြပါဈေးနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရရန်ကုန်စက်တုံးစီစီနှုန်းတွေကတော့ဒီဇယ်တလီတာကို2320ကျပ်ပရီမီယံဒီဇယ်တလီတာကို2405ကျပ်အောက်တိန်92တလီတာကို2535ကျပ်အောက်တိန်95တလီတာကို2635ကျပ်ပေါက်ဈေးရှိပါတယ်ဖော်ပြပါစီနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရစားအောင်စီစီနှုန်းတွေကတော့စားအောင်စီတပိတ်တာကိုစစ်ကောင်စီတက်မှတ်စေ4,995ကျပ်ပြင်ပပေါက်ဈေးမှာတော့တပိတ်တာကို14,000ကျပ်ဈေးပေါက်နေပါတယ်အခုဖော်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်ရှင်